အားလုံးပဲမင်္ဂလာပါခေါင်းရောင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေတာဆိုသမီးစုတို့ဟာမိဘပြောဆိုစကားအောင်မြင်စေရန်ရတရနီလန်းကျောင်းကိုတင်ဆက်ပေးချင်ပါတယ်တာသမီးဆိုတာမိဘတွေအတွက်ဘယ်တော့မှမမောင်မဲ့အလင်းတစ်ခုပါပဲဒါပေမဲ့တာသမီးဆိုတိုင်းလည်းမိဘပေါ်သိတဲ့နားလည်တဲ့တာသမီးတွေရှိသလိုမိဘပြောစကားကိုနားမထောင်မဲ့အမြဲတလို့ဆိုသွင်းနေတဲ့တာသမီးတွေလည်းရှိပါသေးတယ်ဒါကြောင့်ခုကျွန်တော်ကတာသိုသမီးသူတို့အားမိဘပြောစကားအောင်မြင်စေရန်ရတရလေးကိုတင်ဆက်ပေးပါမယ်နံပါတ်1တနင်္ဂနွေတာသမီးများမိဘပြောစကားနားမထောင်တော့အခါမိဘအုပ်ထင်းသူကနောက်သူရဲ့ဆယ်ညွတ်ကိုပန်းဝတ်လုံးနဲ့ထည့်ပြီးဖျားမှလူပေးပါမြေပဲသို့မဟုတ်ပေါင်ပေါင်စားရင်ပြောဆိုဆုံးမပေးပါနံပါတ်2တနင်္ဂနွေတာသမီးများမိဘပြောစကားနားမထောင်တော့အခါမိဘအုပ်ထင်းသူကဗရောင်းညွတ်12ညွတ်ကိုပန်းဝတ်လုံးနဲ့ထည့်ပြီးဖျားမှလူပေးပါစီယိုစီစားရင်ပြောဆိုဆုံးမပေးပါနံပါတ်3အင်္ဂါသတိများမိဘပြောစကားနားမထောင်တော့ခါမိဘအုပ်ထင်းသူကတပင်းညွန့်6ညွန့်အုံညွန့်ညွန့်ပေါ့ရေပေါင်းလုံးနဲ့အတူဖျားမှလူပေးပါနွားနို့တောင်းရင်ပြောဆိုဆုံးမပေးပါနံပါတ်၄ဘရုံးသတိများမိဘပြောစကားနားမထောင်တော့ခါမိဘအုပ်ထင်းသူကဓာညွန့်9ညွန့်ကိုပေါင်းလုံးနဲ့ထည့်ပြီးဖျားမှလူပေးပါအုံသီးစိတ်စားရင်ပြောဆိုဆုံးမပေးပါနံပါတ်၅ကြာတာပရိသတိများမိဘပြောစကားနားမထောင်တော့ခါမိဘအုပ်ထင်းသူကဩဇာညွန့်13ညွန့်ကိုပေါင်းလုံးနဲ့အတူဖျားမှလူပေးပါကိမုံစာရင်ပြောဆိုဆုံးမပေးပါနံပါတ်6တောက်ရတာသမီးများမိဘပြောစကားနားမထောင်တော့ခါမိဘအုပ်ထင်းသူကခင်ညွန့်6ညွန့်ကိုပန်းဝင်အလုံးနဲ့အတူဖျားမှလူပေးပါစီတီစာရင်ပြောဆိုဆုံးမပါနံပါတ်9စနေသားသမီးများမိဘပြောစကားနားမထောင်တော့ခါမိဘအုပ်ထင်းသူကစပယ်ရှစ်ကုန်းပန်းဝင်အလုံးနဲ့အတူဖျားမှလူပေးပါလက်ဖက်တောင်ရင်ပြောဆိုဆုံးမပါဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့သားသောသမီးတို့အားမိဘပြောဆိုစကားအောင်မြင်စေရန်ရတနာနည်းလေးပဲဖြစ်ပါတယ်ကြည့်ပေးခဲ့တဲ့ပိတ်သက်ကြီးအားလုံးတာကောင်းရတနာတမိကောင်းလိန်မာများပိုင်ဆိုင်ကြသောမိသားစုများဖြစ်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်